ี่ซีบอยลุงเอดูแต่องบุซีบีแม่เอสเอ็มีชิงวินเอดูเชลจามาซูလုံရှင်အလုံသမားပြဿနာဖြေရှင်းမှုငင်းပွားနေခြင်းအတွင်းအလုံရှင်တွေဘက်ကအလုံသမားတွေနဲ့ညီနိုင်မှုမရှိဘဲရုတ်တရက်ဆက်ယုံပိတ်သိမ်းမှုစီစဉ်နေမှုတွေကြောင့်ရွှေတန်လွင်ဆက်မှုဆောင်က Android အထည်ချုပ်ဆက်ယုံနဲ့ရွှေလင်မန်းဆက်မှုဆောင်က Hanson အထည်ချုပ်ဆက်ယုံဝန်ထမ်းတချို့ဟာဇူလိုင်လ15ရက်နေ့ကရန်ကုန်တိုင်းအစိုးရရုံးရှိမှာဝန်ကြီးချုပ်နဲ့လာရောက်တွေ့ဆုံညီနိုင်ခဲ့ပါတယ်နောက်ဆုံးနေတဲ့အချိန်မှာသူတို့ကအမတို့လုပ်ကမတွေကလုံးမလုပ်ဘူးဆိုတဲ့သဘောတရားမျိုးနဲ့လုပ်ရမှာမဟုတ်ဘူး။ကျမတို့တောင်းဆိုတယ်ဒီကြားထဲမှာဒီစက်ယုံပိုင်ရှင်လုပ်ငန်းရှင်ကဒီစက်ယုံရုပ်သိမ်းလိုက်တယ်ပိတ်ပလိုက်တယ်ဆိုတဲ့သဘောတရားမျိုးမှာအစင်မပြေတာတွေကအမတို့ကနောက်ဆုံးအဆင့်လုပ်ရှင်နဲ့လုပ်ကမညှိမယ်ဒီလုပ်ငန်းကြီးပြန်လဲလဲပတ်သွားအောင်လို့ဟိုအလုပ်သမားတွေအတွက်လည်းနောက်ခံမှာမိသားစုတွေပေါ့နော်သူတို့အားကိုးအားထားရတဲ့မိသားစုတွေရှိနေတဲ့အစင်မပြေဖြစ်သွားမယ်လောလောဆယ်မှာလုံးဝရပ်ဆိုင်းလိုက်ရင်ပေါ့နော်အဲ့လိုမျိုးညှိနှိုင်းတာအလုပ်ရှင်ဘက်ကလည်းသဘောမတူကြဘူးဒီကြားထဲဟိုဆန္ဒပြတဲ့လူနဲ့ဆန္ဒမပြတဲ့လူဆိုပြီးတော့ခွဲခြားဆက်ဆံပြီးတော့အဲ့လိုမျိုးရုံးကန်းတွေမှာပေါ့နော်ဆန္ဒမပြတဲ့လူတချို့တော့ကိုခေါ်ထားတယ်ပြီးသွားလို့ရှိရင်နောက်ဒီဆက်ယုံရခဏတာပိတ်ပြမယ်နောက်ပြန်ဖွင့်မယ်ပုံစံမျိုးနဲ့ဟိုဖောင်နေတင်ပြီးတော့ပေါ့နော်ဟိုဘယ်လိုပြောမလဲအလုတ်လျှောက်သွားတယ်တခါတည်းတင်ခဲ့တဲ့ပုံစံအတိုင်းတိုင်းလည်းအမတို့သိရတယ်ပေါ့နော်ထပ်ပြီးတော့ဟိုဘယ်လိုပြောမလဲဆိုတော့ तू က25ရက်နေ့အထိကိုအလုတ်မလုတ်ခိုင်းတော့အမတို့ရဲ့ဝန်ထမ်းတွေပဲအမတို့ဒီဆက်ယုံပိတ်တဲ့ပုံမှာဟိုအစိမ်းမပြေတဲ့ဝန်ထမ်းတွေအကုန်လုံးသူကအလုတ်မပေးတော့ဘူးအဲ့ဒီအတွက်လည်းအမတို့ကဒီဝန်ကြီးချုပ်လာအခြေအနေဖြစ်ပါတယ်ဟုတ်ကဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကတော့ဆက်ယုံကိုအယောင်ပြပိတ်ပြီးနောက်ပြန်ဖွင့်ဖို့လုပ်တယ်ဆိုတဲ့ခက်ကလည်းကုံသွားပြီဖြစ်လို့ဒီလုပ်ငန်းရှင်တွေကိုခေါ်တွေ့ပြီးတွေ့ဆုံမေးမြန်းမယ်လို့ပြန်လည်တုံ့ပြန်ပြောဆိုခဲ့ပါတယ်ဒါလို့ဒီစိတ်ုံလေးအခုအများကြီးအပတ်တိုင်းဖွင့်ပြနေတာအလုပ်သမားတွေကလားဆိုတော့လေဟိုအဲဒါကိုကျွန်တော်တို့အဓိကစူးစမ်းနေတာကကျွန်တော်တို့ရှင်လာလုပ်တဲ့ဟိုအလုပ်ရှင်ဟာဟိုတကယ်ကိုအခုမှကျွန်တော်တို့နောက်ကျောင်းရဆိုတော့ကျွန်တော်တို့ကောင်းတယ်တကယ်ကိုအားကောင်းတဲ့သူလို့လည်းဒီနည်းလုံးတယ်ဘာလို့ဆိုရင်ဒီမှာလာလုပ်ပြီးတော့ဟိုအစ်စ်မပြေတော့ဟိုဟာအခြေတွေတခုခုဆိုရင်ဘွားပေါ့ဗျာမြေဆန်းကန်းလို့လာလုပ်တဲ့သူဆိုရင်အစ်စ်မပြေဆက်ရုံအပိတ်ကတော့ဆရာပြရတယ်ခဏလေးပဲပိတ်ပြမယ်ပြီးပြန်ဖွင့်မယ်တော့ဘာလို့လဲလို့လို့မရဟုတ်ကဲ့အဲ့ဒီခေကုန်ခုံးသွားမှာဟုတ်ကဲ့အလို့သမားတွေဟာသူတို့အနေနဲ့အခွင့်အရေးချိုးဖောက်ခံရတယ်ဆိုပြီး၄ချိန်၅ချိန်ထက်မနည်းဆန္ဒပြတောင်းဆိုမှုတွေလုပ်ခဲ့ပေမဲ့ညှိနှိုင်းမှုအစင်မပြေတာကြောင့်အလို့ရှင်တွေဘက်ကနေလုပ်ငန်းဆက်လက်လည်ပတ်နိုင်မှုမရှိတော့ဘူးဆိုပြီးဆက်ရုံပိတ်သိမ်းဖို့အထိဖြစ်လာခဲ့တာပါကြွားမယ်နော်ဟုတ်ကဲ့နောက်ပြီးတောက်ကွေးတွေကဖြစ်နေတယ်တက်လာဟုတ်ကဲ့ဆရာကျေးဇူးပါတယ်ဒီအလုပ်သမားတွေကပထမဆုံးဒီစုပေါင်းဆန္ဒပြခဲ့ကြတယ်ပေါ့နော်စုပေါင်းဆန္ဒပြပြီးတော့တောက်ဆောက်ခဲ့တဲ့ဟာမှာဟိုပေးရမယ်ဆိုပြီးတော့ဟိုစာချုပ်ချုပ်ရတယ်အလုပ်ရှင်အလုပ်သမားနဲ့ပြီးတဲ့အခါကျတော့တကယ်အထည်ပြောင်းဝင်သွားတဲ့ခါကျတော့မပေးဘူးမပေးတဲ့ခါကျတော့ကျွန်တော်ပြန်ညှိတယ်ပြန်ညှိရင်ညှိရင်လည်းပဲညနေညနေဖြန်ပြီးဟိုတောင်မရောက်ဘူးပေါ့နော်ဆက်ုံနဲ့မှ WCC ညှိရင်လည်းပဲဆက်ုံကပိတ်သိမ်းသွားတယ်ပေါ့